beginners grammar အခြေခံအစပြုတဲ့ပုဂ္ဂိုလ်လေးတွေအတွက် grammar ကိုအခြေခံနဲ့စာရေးပြပြနေတာဖြစ်တယ် part 2အဲ့တော့ပြီးခဲ့တဲ့တစ်ချိန်မှာဆရာတို့ဒီစကားပြောရမှာဖြစ်စာရေးရမှာဖြစ်သုံးရမယ်အခြေခံအချက်ကလေးဖြစ်နေတစ်ခုကိုစာပြီးပြောခဲ့တယ်မြန်မာစာမှာဖြစ်ဖြစ် English စာမှာဖြစ်ဖြစ်စကားပြောရမှာဖြစ်ဖြစ်မသိမဖြစ်သိထားရမယ်အခြေခံအစိတ်ပိုင်းလေးတွေရှိတယ်အဲ့ဒီကပထမဆုံးနေနဲ့ပြောခဲ့ပြီးတာကနံပါတ်1 noun နာမ်အကြောင်းပြောခဲ့ပြီးသွားပြီအဲ့တော့ဆက်ပြီးပြောမှာကဒုတိယအနေနဲ့နံပါတ်2 pronoun နာမ်စာအကြောင်းပြောအဲ့နာမ်စာဆိုတော့ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်လေးက Tom လို့ခေါ်တယ်သူ blah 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 နဲ့ပြောနေသူကသူဘာနဲ့ရည်ညွှန်းပြီးပြောမလဲ Tom ဆိုတဲ့နာမည်အစားသူကသူ I ဆိုတဲ့စကားလုံးနဲ့ပုဂ္ဂိုလ်ကိုပြောမှာပေါ့ကိုကိုကို Tom လို့မခေါ်ဘူးလေ I နဲ့သူကိုစားပြပြီးပြောပေါ့ဒါဆို I ဒီသူ Tom ဆိုတဲ့နာမည်အစားသုံးတဲ့ pronoun တနည်းအားဖြင့်နာမ်စာပေါ့နောင်အစားသုံးတာ pronoun နာမည်အစားသုံးတာနာမ်စာပေါ့အဲ့လိုပဲဒီမှာပုဂ္ဂိုလ်နှစ်ယောက်ကဘာတစ်ဖက်ချမ်းစီရနေမှာတယောက်တယောက်ဆက်သွယ်ပြီးတော့ပြောဆိုနေတယ်နော်ကွန်ပျူတာလေးတွေသုံးပြီးတော့ laptop လေးတွေသုံးပြီးတော့မှာ internet နဲ့တစ်ဆင့် online ကနေတော့ဆက်သွယ်ပြောဆိုနေ chatting တိုင်းတာပဲဖြစ်ဖြစ် message တွေပို့တာပဲဖြစ်ဖြစ် email တွေပို့တာပဲဖြစ်ဖြစ်သူတို့နှစ်ယောက်စကားပြောနေကြတယ်သူ့နာမည်တော့ Jack သူ့နာမည်တော့ John အဲ့ဒီ Jack နဲ့ကျောင်းကသူတို့နာမည်မသုံးဘဲနဲ့သူတို့နှစ်ယောက်လုံးကိုစားပြောခြင်းနဲ့ဆိုရင်ဘယ် pronoun ဘယ်နာမ်စာကိုသုံးမလဲအဲ့တော့ Jack နဲ့ John ဆိုတဲ့သူတို့နာမည်စာသူတို့ကိုသူတို့ we ဆိုတဲ့စကားလုံးသုံးမှာပေါ့အဲ့တော့ဒီမှာပြောလိုက်တဲ့ I ဆိုတဲ့စကားလုံးရင်အခုပြောလိုက်တဲ့ we ဆိုတဲ့စကားလုံးနေရာသူတို့ Tom ဆိုတဲ့နာမည် Jack ဆိုတဲ့နာမည် John ဆိုတဲ့နာမည်တွေအစားသုံးတဲ့ noun နဲ့အစားသုံးတဲ့ဘာလဲ pronoun နာမည်အစားသုံးတဲ့ဘာလဲနာမ်စာလို့ခေါ်တယ်အဲ့ဒီလိုပဲဒီမှာလူနှစ်ယောက်တရားနဲ့တရားတွေ့နေကြတယ်စကားတွေပြောနေကြတယ်တယောက်ကတော့ခေါင်းနဲ့ကုတ်တယောက်ကတော့ရှင်းပြအဲ့ဒီနာမည်သူ့နာမည်က James သူ့နာမည် Thomas အဲ James နဲ့ Thomas နဲ့တွေ့တဲ့အခါမှာ James က Thomas ကိုနာမည်မခေါ်ဘဲနဲ့ပြောရင်ဘယ်လိုညွှန်းရမလဲ you လို့ညွှန်းမှာပေါ့ဒါဆို you ဒီဘသူအစားသုံးတာလဲ Thomas ဆိုတဲ့နာမည်အစား man ဆိုပြီးတော့သုံးလိုက်တာ then ဆိုပြီးတော့သုံးလိုက်တာပေါ့အဲ့ဒီလိုပဲThomas ကလည်း James ကိုခင်မင်ရင်းနှီးတဲ့အတွက်ကြောင့်သူလည်းဘယ်လိုပြောမှလဲ you လို့ပဲပြောမှာပေါ့ဒါဆိုရင်တတိယ pronoun အဖြစ်နဲ့ I we ပြီးတော့ဘာထပ်တွေ့ရလဲ you ကိုထပ်တွေ့ရတယ်အဲ့ဒီ I we you တွေရပါတယ်လေ pronoun တွေပေါ့ဒီ James တို့ Thomas တို့အစား noun တွေအစားသုံးတဲ့ပါလေ pronoun နာမည်အစားသုံးတဲ့နာမ်စာတွေဖြစ်လာတာပေါ့အဲ့လိုပဲဒီမှာလူတစုပစ္စည်းလေးတဲပြီးတော့လမ်းလျှောက်နေကြတယ်အဲ့ဒါကိုဒီမှန်မြောင်းနေတဲ့ပုဂ္ဂိုလ်ကလမ်းပြီးတော့မြင်တယ်ဒါပေမဲ့ဒီပုံကိုရဲ့နာမည်ကို तू ကမသိဘူးအမသိတော့ तू ကအများကြီးဆိုတော့ तू စိတ်ထဲနေမှာဒီလူတွေ तू တို့ဆိုပြီးတော့ညွှန်းညင်တယ်ဘယ်စလုံးသုံးပြီးညွှန်းရမလဲဒေဆိုရင်လည်းညွှန်းမှာပေါ့ဒါဆိုရင်အဲ့ဒီဒေဆိုတဲ့စလုံးဟာလေ pronoun တို့ရဲ့နာမည်တွေ noun တွေကိုမသိတဲ့အတွက်ကြောင့်မလို့နာမည်အစားသုံးတဲ့ပါလေ pronoun နာမ်အစားသုံးတဲ့နာမ်စာပေါ့တခါထပ်ပြီးကြည့်မယ်ဆိုရင်ဒီကောင်လေးကိုခုနမှန်ပြောင်းနဲ့ကြည့်တဲ့လူကလမ်းမင်းမြင်မြန်တယ်မြင်တဲ့အခါမှာ तू ကယောက်ျားလေးတယောက်တည်းဖြစ်တဲ့ကြောင့်မလို့ယောက်ျားလေးဆို तू ကနာမည်လည်းမသိဘူးဆိုရင်ဘာနဲ့ညွှန်းမှာလဲ he နဲ့ညွှန်းမှာပေါ့ဟုတ်ပြီအဲ့လိုပဲဒီမှာမိန်းကလေးတယောက်ဒီမှန်မြောင်းနဲ့လမ်းတွေ့ပြန်တယ်ကဲမိန်းကလေးကျတော့လေသူ့နာမည်မသိပြန်ဘူးအဲ့တော့ဒီပုံကိုဒီသူ့ကိုဘာနဲ့ညွှန်းမှာလဲ she နဲ့ညွှန်းမှာပေါ့အဲ့ဒီ he တွေ she တွေဟာဘာတွေဖြစ်လာလဲဒီမသိတဲ့ကောင်လေးနဲ့ကောင်မလေးရဲ့နာမည်အစားသုံးတဲ့နာမ်စာတွေတနည်းအားဖြင့် pronoun တွေဖြစ်လာတာပေါ့နောင်အစားသုံးတဲ့ pronoun တွေဖြစ်လာတာပေါ့အဲ့လိုပဲ तू ဟာကောင်းငင်ကြီးကိုမော့ကြည့်လိုက်ရင်လည်းကောင်းငင်ကြီးမှာလမ်းမင်းကြီးတွေ့အဲ့လမ်းမင်းကြီးကတက်မဲ့ဖြစ်နေတယ်တက်မဲ့ဖြစ်လို့ကြောင့် तू ဘာနဲ့ညွှန်းရမလဲ it နဲ့ညွှန်းမှာပေါ့အဲ့ဒီ it ကလည်းဟာ तू ဒီလကိုစား moon ကိုစား तू သုံးလိုက်တဲ့ pronoun နာမ်စာပဲဖြစ်တယ်ဒါကြောင့်ဒီမှာ it ကလည်းနာမ်စာတစ်မျိုးပဲဖြစ်တယ် pronoun တစ်မျိုးပဲဖြစ်တယ်အဲ့တော့ pronoun ဖြစ်တဲ့ english မှာနော်သုံးတဲ့ personal pronoun က I, we, you, they, he, she, it ဆိုတော့တွေ့ရတယ်။ဘာတွေလဲ I, we, you, they, he, she, it အဲ့ဒါတွေကိုဘာလို့ခေါ်လဲ pronoun နာမ်စာလို့ဆိုခေါ်တယ်။ဒါဆိုရင် noun ပြီးသွားပြီ pronoun ပြီးသွားပြီဆက်ပြီးကြည့်မယ်စကားပြောတဲ့အခါမှာသုံးတဲ့အပိုင်းအစသူတို့တွေကမရှိမဖြစ်လိုအပ်တယ်။အဲ့တော့အခြေခံအချက်အလက်တွေသူတို့တွေကိုသိထားရမယ်။နောက်ပိုင်းမှာသူတို့လည်းအခြေတွင်းရှင်းစရာလေးတွေလည်းရှိပါတယ်နော်အခုကတော့ဒါမိတ်ဆက်အနေနဲ့ပြောပြသွားတာဖြစ်တယ်အဲဒီနေ့တော့ဒီလောက်ပါပဲ